有有有有好没有好没有好没哎呦我们那找不来的哎呀一台一台不烫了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 ไม่เล่าไม่เล่าไม่เล่าเนี่ยไม่เล่าเนี่ยย้ายด่านด่านไม่เล่าเนี่ยดีมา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 รู้เดียวเพราะว่าพ่องยิ่งนะป่ะไม่รู้เลยเนี่ยพ่องนะป่ะเอาเอาเอาไม่เล่าเนี่ยจับหัวใหญ่ไม่เอาไม่เอาไม่เอาเอากูไอ้พ่องยิ่งนะเดียวตอนนี้โอ้ไอ้พ่อยี่น่ะตั้วเสร็จมายังมะอามาละแกละไอ้แท้มาบาบาละไอ้แท้มาเสร็จดำมิดำมิดำมิดีโอชะไลมาพ่นเลยโหลပြောละไอ้กูไอ้กูชะไลไอ้กูไอ้กูชะไลไอ้กูชะไลไอ้กูเอ้ขะมายเนี่ยจิเนี่ยไอ้กูชะไลไอ้ย่อพ่นถ่าတော့ပြောอ่ะเฟ่ๆมีมีล่ะโทเปมีมีล่ะโทเปหมาพ่อยี่ด้องตายมายังมามีมีมีเฮ้ยกัดตรงตาตนายกัดตรงตาตนายพงศ์นี่สิตัวกัดสิอ่ะมั้ยไม่ยาล่ะเอาละก็ชมยาล่ะไม่สั่นมาแล้วสิไม่สั่นมาแล้วสิเสร็จจิไม่สั่นมาแล้วสิแล้วไปเอาละอยู่เว้ยดีอ่ะใช่ดิอ่ะเอาไปสั่นไปก็ไปยาล่ะแหละก็ไปยาล่ะแหละจราไปชมยาล่ะปิจิมียาล่ะดีเนี่ยมาเนี่ยแต่พงศ์พงศ์นี่นะมารอบตะบ้าไปยောက်ตัวแหละไอ้มา3บ้านเนี่ยรอบตะบ้าไปยောက်ตัวแหละရှင်ဟာခွေးတကောင်အဲ့လိုအဲ့လိုမျိုးသင်္ကန်းနဲ့အိတ်ထားခိုင်းစရာအကြောင်းမရှိဘူးလေခွေးတကောင်တော့ဒါပေါ့ဒါပေါ့အဲ့မှာတပါးလေးမတွေ့ဘူးမတွေ့ဘူးတပါးလွတ်နေတာအပြေဘူးတပါးပြေပါဗျာဆောခွေးပြေဘူးခွေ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 းဟုတ်တယ်မဟုတ်ဘူးဟုတ်လားဘယ်ဘက်ကတော့အပြေလဲဦးဟုတ်လားဟောဘက်ကတော့အပြေလဲဦးသိမဟုတ်ဘူးဦးသိမဟုတ်ဘူးဒါဆိုဘယ်လိုလုံးမလဲဒီဦးသိန်းဦးသိန်းလည်းမဟုတ်ဘူးဖုံးလည်းမဟုတ်ဘူးခမားလူတွေလူတွေလူတွေမလိမ့်နဲ့မလိမ့်နဲ့တော့ဘူးဘာလဲမဟုတ်ဘူးဒီလိုနေဖြစ်တော့ဟုတ်ဒီနေရာမှာနေလို့မရဘူးလေဦးဟုတ်ပါဟုတ်ပါလူမဒီနေရာမှာနေလို့မရဘူးမဟုတ်ဓာတ်ပုံလည်းရတာမဟုတ်ဘူးခေါ်ရမှရမှာတာသနာကပ်ပေးပါကက်ကက်ကက်ရှိရမယ်ဘုံကြီးကြောင့်ကက်ရှိရမယ်ပြီးတော့ညီမတို့တန်ခါနိုင်ရကောက်သွားမရမယ်အဲ့ဒါဆိုရင်တန်ခါနိုင်ရကောက်သွားအပ်ပေးလိုက်မယ်အဲရရရရနော်မလုံးလုံးမရဘူးဟိုလိုစအလူစမာမာအေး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 ဘုံကြီးကြီးပြီးရက်တော့အာမတော့ဘူးဒီဒီပဲရက်ဟာအဲ့တော့တွေးစစ်လိုက်ရတွေးစစ်လိုက်ဟုတ်တယ်ပေါ်တယ်ပေါ်တယ်ဟုတ်တယ်နော်အေးတို့စနေတေဝလိုက်မယ်စစ်လို့ရရနော်ဟုတ်ပါတယ်စစ်ခွန်းတယ်ဟဲ့သူတို့မျက်လုံးတွေကိုကြည့်လိုက်ဟာမျက်လုံးကြည့်ရမဆိုင်ဘူးလေဥစဉ်တော့တော့မဟုတ်ပါဘူးကွယ်မဟုတ်ပါဘူးအခုဘယ်လိုလုပ်ကြမလဲခေါ်မှရမယ်မခေါ်လို့မရဘူးဒီနားမှာထားလို့မရဘူးမမိုးနဲ့မိုက်ကျွန်တော်တို့ခေါ်မှရမယ်ဒီဥစ္စာတော့ဝင်ထားမှရမယ်ဟောင်းနဲ့ထိုးဘူးဒီနေရာမှာနေကြအเจ้าမှမရှိဘူးမဟုတ်ဒါလုတ်ကြတယ်မိုက်တဲ့ဒါလုတ်ကြလို့ရတာပဲဒါလုတ်ကြလို့ရတာပဲဒါလဲမဟုတ်လေဘာအတွက်ဘယ်ရလာเจ้าฮะชื่อยะชุบตําหมัดเอ้ยยังไม่ได้เจ้าโหดดิเจ้าคุณน่ะคุณน่ะอ๋ออย่าอึดลงเลยได้ดาริยะเอ๊ะซิซิเลยเว้ยมาว่ะไม่จิละเอ็มอูดมาโหดละโอเคมาเข้ามาเลยอูดมาโหดเลยอุปันนิตาเยอูดนี่มอดบอกว่าอูเอ้ยมินะอูยวะมอูโหดยะซอนันเลยมอมอมอูนี่มะเล่นเนี่ยเนาะชาจิชาจิอ้าวบ้าอะไรมะเล่นกูไปยะขอละชาจิชาจิชาจิอะแท้จาละอูบ้าชาจิชาจิอูนี่มอมอมาแล้วบายอ่ะกูไม่รู้จะมาเป็นหน้ามาทําเลยหมอบดีไดน่ะทาแกโลไม่อยากอูเลยไม่อยากน่ะทาแกโลไม่อยากอูเลยแล้วมีดีไดมาตั้งกันไล่มั้ยล่ะโหยะพ่อกูอูล่ะตั้งมั้ยตั้งมั้ยอกงติ้งมั้ยมาเนาะอกงติ้งมั้ยมาเนาะแล้วกูเนี่ยติ้งน่ะเฮ้ยได้แกတဲ့ရဒီဒီနေလို့ကျွန်တော်တို့ဗုဒ္ဓဘာသာမြန်မာလေးဖုန်းနေတိတ်ခါကြတယ်။ဟာအဲ့လိုဟုတ်ပါဘူး။အဲ့လိုခင်ဗျားလိုက်ခဲ့ခင်ဗျားလိုက်ခဲ့လိုက်လိုက်ခဲ့လိုက်အကုန်သိမ်းလိုက်အကုန်သိမ်းလိုက်အကုန်သိမ်းလိုက်ပါ။တစီရယူခဲ့လိုက်။ဖုန်းအစ်မနေတိတ်ခါကြတယ်။တသနာတစီရယူခဲ့လိုက်ပါ။ဆော်ကားတာ။ပြီးတော့ဖုန်းကြီးဆိုလဲဒီလိုနေရာမှာအိတ်လို့မရဘူး။တကြောင်ကြောင်မှာပဲအိတ်လို့ရတယ်။တကြောင်ကြောင်မှာပဲအိတ်လို့ရတယ်ကျင်းသေးတာက။ဟုတ်ပို့ပြီမယ်လား။သိမ်းခဲ့လိုက်သိမ်းခဲ့လိုက်သွားမယ်သွားမယ်သွားမယ်သိမ်းခဲ့လိုက်။ဦးဒီမှာနေလို့မရဘူး။ဒီမှာနေလို့မရဘူးကျိုးမဖြစ်ဘူးဘာသာတန်နိုင်ယူတော့ဆိုတော့ခင်ဗျားတို့ကြတင်းလိုက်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 မီးကိုညှိမီးကိုညှိမယ်တန်နိုင်ဘာသာကြီးခင်ဗျားတို့ဆော်ကားတာခင်ဗျားတို့ကြောင့်ကျွန်တော်တို့ဗုဒ္ဓဘာသာတွေဖုံးဘယ်ရလာတာလဲဘာပစ္စည်းမှလည်းမပါလာဘူးမပါလို့ဘောခမန်းကနေထွက်လာလို့
怎么都要好人看望没？哦，哎，今朝锻炼没？哎，蓝小宝没嘞？蓝小宝背后锻炼不嘞？哦，这个地不来没？地了苗，我地了苗，等我到地了苗，没地有，没地有，但是没敲他没？没地有敲他没？没有，老了苗，老了苗。我打不了呢。哎，奥迪吧，你先接吧。我他妈溜标那东西，这边你啊，好厉害都。哎，哎，奥迪吧，你先接吧，都拍人家溜标大了吧，去来了。困难个嘞呀，你妈又来不着，不让人家都提老的。大米鸡，阿哥，大米鸡呢？哦，苗那里吃了不出来吧？今天把苗鸡回去了。好的，我是阿罗，我不落看的，弟弟钱嘛都没要。好的你妈的，你要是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 你嘿，别顶你下面嘞！老，这一撮人打来，地妈，伢们不叫呢，撮。地妈来歪呢，地妈来歪呢。伢地妈，俺要老呢，伢嘞。当，天嘛。好过嘞，好过嘞。不，他也嘛嘞。都卡吧呗，谢论那，谢判那论，新一时代是老个呀。哎，这边呢，这边呢，看嘛，看嘛没？明年了，我端没，一个都看没。明年了，你妈露面呢？这过程你录到过来吗？他给，这过程明明你到来，这过程嘛，奥利给，好吗？他给来。谢，把要都要弄快他来，都要弄快他来吧，这么彪呢？个多彪，干多哩彪呢？都要弄快他来，快一码多，都要弄彪呢嘞，干多哩彪我们看呢。啊彪我们看呢看多彪呢当要给我快他来吧必须要他来给明年的咋办风向明年的下给满了所以那这边的爸爸呗那爸爸风了这边的地形嘛爸爸不多嘛我记录没有骗你的这是说来说了面啊，我呢，放我面里笑呗吧。天啊，高龙好骗你啊，亲！路快，俺那要个路快嘛呀没，路么快了没呀不？第五嘞有，先有考察来着没呀不？俺瞄眼不那的嘞。胖，谢谢。
့ပြိုက်တော့ခင်ဗျာဒီကိစ္စမခံပါဘူးတော့တီးတယ်လောက်တာနဲ့တီးပါတီးပါသွားကဲဟုံးတော့မျက်လေးလျှောက်ပေးပါဟုံးပါလေဖုံးဖုံးတို့ဖွဲ့ရပဲနေမှာရရဟုံးမရှိမြနဲ့တော့ဖုံးရတယ်ဒီချိန်မှာအကုန်ထင်လွဲခံရမှာပဲဒီလိုချိန်မှာဒီလိုရှိနေအကုန်ထင်လွဲခံရမှာပဲတပည့်တော်တို့လည်းဒီမှာရှိနေထင်လွဲခံရမှာပဲဒီချိန်မှာတို့လိုရှိနေတာဟိုကလုံးမဟုတ်တာချင်းနိုင်ကာကြီးဟုံးရင်ကတော့ကြာမီးပဲဖြစ်နေဖြစ်နေไม่ยอมดาตั้วมาตั้วๆๆโหครับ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 မလို့ရဲဦးမထိုင်နဲ့ဒီချိန်မှာအကုန်လောက်ရဲတဲ့သူတွေကြီးပဲဟိုဘက်ကတန်ချောင်းတိရကြတာဗာလည်းမသိဘူးနော်လူအုပ်စုတော့များတယ်များဟိုဘက်မှာအသုခဖွဲ့တော့ရှိတယ်တော်တော်လူအုပ်တောက်တယ်လူအုပ်တော့တော်တော်တောက်တယ်လောလောဆယ်ကြိုးရှာထားရမယ်ချုပ်ဖို့အတွက်ဥကြိုးရှာထားရလိမ့်မယ်အဲ့တိုင်တွေမှာချုပ်ထားလိုက်မှာเจ้าไม่ရှိသေးဘူးတဲ့ကချင်ပြည်နယ်ကလာတာတဲ့အဲ့လိုပူလို့မရပါဘူးအဲ့လိုပူလို့မရပါဘူးအထုပ်တွေကိုတည်တံထားလိုက်အထုပ်တွေကိုဟောမဒါရီကစအထုပ်တွေတည်တံထားပေးပါဒီထုပ်တွေဟောမတည်တံအကုန်ပုံထားပေးပါ၃ယောက်ပူလို့မရဘူးတစီရထားရပေးပါနော်ပူလို့မရဘူးမဟုတ်ဘူးမျက်နှာချင်းဆိုင်လည်းမရဘူး please no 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 တယောက်ကဟောပဲထားမဟုတ်ဘူးပူလို့မရဘူးဒီလိုမျိုးပူလို့မရဘူးပူလို့မရဘူးညနေချင်းဆိုင်လည်းမရဘူးညနေချင်းဆိုင်လည်းမရဘူးသူတို့က signal ရှိတယ်မရဘူးနေရာခွဲထားပေးပါလို့တောင်းတရားပါစီအကုန်လောက်ပါညီမ main ခလေးဖြစ်နေလို့ညီမလည်းဟိုဘက်လှည့်ဟိုင်းထားလိုက်တယောက်ကိုဦးဟိုဘက်လှည့်ဟုတ်တယ်ဒီဦးဟိုဘက်လှည့်လားဦးဟိုဘက်လှည့်လားဟုတ်တယ်ဒီဖုံဖုံကဟိုဘက်လှည့်တာပဲဒီဖုံဖုံဟိုဘက်လှည့်တာပဲကျေးဇူးတင်တယ်เจื้อนเน่พุทธภาษามะมะหลูမျိုးမရမရအိတ်ချမ်းမရမယ်အိတ်တချမ်းမရမယ်ခန္ဓာလေးအစ်စ်တရားဒုဖတ်ရောက်နေကြဟုတ်ပါဘူးဦးစင်းလို့မပြောနဲ့မရအောင်ရဦးစင်းလို့မပြောနဲ့ရဦးတော်သူတို့လည်းဒေါသကိုချောင်းခံကိုဒေါသလည်းခန္ဓာနေတော့ဖတ်ဖတ်ဖမ်းရမယ်သူရှိတယ်ခင်ဗျားတို့ဗမာလူမျိုးဘုန်းကြီးသာသနာအစ်စ်တရားခင်ဗျားတို့ကဒုဖတ်ရောက်လို့ခင်ဗျားတို့ရရကွန်းအကောစိတ်ထိုင်တော့အကိုစိတ်ထိုင်တာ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 တော့ဟောဘာမှမဖြစ်တာလည်းမသိဒုက္ခပဲအာခွာပဲတရက်ကတော့အဲ့ရတော့မယ်ဟောဘယ်နေရှိလာလူများလဲဟမ်ဒီမှာဖုံးကြီးကတ်အင်းလေဒီမှာဖုံးကြီးကတ်ဖြစ်နေမှာဆိုလို့တည်တာမျက်နှာမှာအမှတ်နဲ့ကမှတ်မိလေဟုတ်လားဟုတ်လားမနေ့တိုင်းတော့ဟိုဘာလို့မနေ့တိုင်းတော့အမြဲတမ်းရက်ွက်ထဲမှာတွေ့ရဲဟုတ်လားမနေ့တိုင်းတနည်းရက်လောက်ရှိလဲညမှာတွေ့တာအမနေ့တိုင်းဆုံးကန်ကြွားတယ်ဘုန်းကြီးဆက်လာတူလာတော့ကိုလည်းမသိဘူးမသိဘူးပေါ့အင်းပေါ့သူတို့ဆုံးကန်သူ့ကိုဆုံးလာဝေးရတော့အမဒါပေမဲ့အခုလက်တော်မှာဆားထားတဲ့ဖော်ဝေးတွေ့တယ်ဟုတ်အရင်နဲ့နန်နေရဲဟောင်းနေရပဲဒါပေမဲ့လေအမကတော့အရင်နဲ့ဟောင်းနေရပဲဟောင်းနေတဲ့အချိန်မှာတော့လေဟဲ့လို့ဘုန်းကြီးကအဲ့လိုဘုန်းကြီးစီကအရင်နဲ့ရတယ်ဟုတ်ကိုကဒီလိုပဲပေါ့အမမဖြစ်နေပြန်မသိဘူးအုပ်စရာကြီးဆုံးကကြွားတာသူတို့ရဲ့နေလေသာစားဖို့ဆုံးကကြွားတာလည်းဖြစ်နိုင်တယ်အခုလောလောဆယ်လက်တော်စားရတဲ့ထမင်းဘူးတွေလည်းတွေ့တယ်သုံးဘူးတွေ့တယ်လူတယောက်ပဲဆိုရတော့သုံးဘူးအခုဘယ်မှာတွေ့ရလဲမသိဘူးဟိုဖက်ပြီးဝင်လာတယ်သူတို့တအုပ်စုပဲဖြစ်ဟာဒုက္ခပါပဲဟုတ်တယ်အရှင်ဖုံးဖုံးအရှင်နွယ်တာကြီးရအဲ့ဒါဖုံးကြီးကမဟုတ်ဘူးတဲ့တိလားဒီကကကိုဘကြီးအော်သွားပြီထင်တယ်ရဲတယ်ဗာလဲဒီကျန်တာကြောက်ပါပါလဲကြောက်ပါမှာနဲ့အင်းထွက်ပြီးတော့မှဆုံးညာကြွားတာကိုတွေ့ရတဲ့အဲ့အမတယောက်ကသို့တော်လဲပဲသို့တော်လဲပဲလက်ရှိစားထားတဲ့ဖော့ဘူးတွေနဲ့ထမင်းဘူးတွေ၃-၄ဘူးတွေ့ရတယ်ဟိုနားမှာသူတို့၃ယောက်ရှိရဖုံးကြီး၂ပါးဆိုရင်လူတယောက်ပဲစားရမယ်လေအဲ့မဲ့စားတယ်လေအဲ့တော့သူတို့ဘယ်ခေါ်သွားမှလည်းမသိဘူ
原来阿来点时候，那边不都骗你嘛，都快呗。包龙哥嘛呗，吃茶吧，走。啊，碰你干么好不的？底下新罗大吉也标的，碰你干么好不的？大龙啊，好的，干龙啊，你不抽他一下？龙啊，碰你干么好不？把啥把？这在东马来么包？把马来么包？好吧，好吧，我弄没，好吧，好吧，当我弄没了。是啦。你别过来接啊！啊，你要谁啦？冇不当要。干嘛嘞？第二个。好嘛好嘛好嘛，你，啊，好嘛，哎那嘛哎你啦，好好夸的嘛，别这样了，别嘛嘞，好嘛好嘛好嘛，奥嘛奥嘛听你的。你都开哪嘞？兄弟，好的。你要不撸了，开哪？啊，偏来那么偏来，第一下伊嘛开偏来的。我那边没考到，喏，我那边没考到没。阿妈那边，阿妈那边也开偏得大没？哎，好的，我还说了嘛。阿妈那边也得大没喏？好，阿妈那边。阿妈朋友伸手耶，阿妈路里的把手机嘛没收。阿妈叫就那个爆炸把那门嘛里面有了，好的。阿妈路要朋友的身体啊，如果要我里面。阿妈个朋友身体啊，阿妈路旅游的叫，如果要我里面。那是老偏了，完了老对的。你看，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 你吴镇，吴镇，闹得爸爸的嘞，不嘛嘞？你要弄几个？嘎嘎的妈妈先，好的好的，多了没人呢。嘎嘎的妈妈先，屋里也没修，都弄出来了六百，屋里也没修。嘎嘎的妈，不过我路了表了呗，得瞧好几个月给钱路表嘞，你看，放点灯来，放点灯来，放点灯来，好的。我嘞个亲兵呢，不要拉嘞。这个要打不能，不能拉去不嘞，不能不去不嘞。那拉叫的，这碰碰路嘞，怕多嘞。哦，吴生，我追他了，但是吴生，我别叫你嘛，不如他，不如追他嘞，吴生。行行。你嘛双眼看嘞。底下挂胶嘞，好碰碰啊！底下挂他嘛双眼看不嘞嘞，但没双眼看不嘞，说了好嘛，杀他都。杀他嘞！跑步嘞，动物追嘞，来来是射击嘞，二人家了，大伯，好嘛，来来是射击嘞，动物追嘞，娘一杀嘞，打了，第六个，大伯，娘一碰见，大伯啊，第六个了，爸爸嘞，也说了，奶奶给杀伊啊，第六个了，爸爸嘞，我在那陪你，我拉嘞，我，啊，苦的眼光嘛，原来眼光嘛，原来，不要拉嘞，我都。哎，碰上来，碰上来，谁啊？那是碰你，哎，碰你的就是。
ဟုတ်ဘူးအဲ့ဖုံးဆက်တဲ့သူကရောဆရာတော်မဲဘလို့တိမှလဲဟောဖုံးတော့ကိုအာမခံပေးမဲ့ဆရာတော်တပါးတော့ပြောပေးပါလားဘယ်ရလဲဘယ်ရလဲဗျာတိုင်းကဲဆက်လိုက်ဆက်လိုက်ဟိုတယောက်ဆက်လိုက်ဘယ်ဟန်စီရှိရတိုင်းအောင်ကံယုံကံယုံကြောင်းနဲ့ကံယုံကံယုံကြောင်းနဲ့ကံယုံအဲ့ဆိုရင်အဲ့ကြောင်းလိုက်ကိုတယောက်သွားပြီးဖုံဖုံကိုခေါ်ချလာပြီးမှဖုံဖုံတို့လာရွေးခွင့်ရမယ်ဆိုရင်ဟုတ်တယ်ခေါ်လိုက်ရတယ်ပါပါလေးဖုံဖုံကတပါးကတူတူသွားပါလားดูกว่าเราก็ดิบๆเนี่ยဝင်ออกมั้ยเออแกเราตะญาลงดิโลไปถ่ายขึ้นมาแล้วตรุดิมาฉี่ฉี่ท้าเลยยอเยล่ะเอลอมีอ่ะอูไอ้เปียนหาเลยตรุဖြစ်သွားมาบ่อ๋อเปียนไม่รู้เลยအဲ့တော့ဖမ်းမိရင်ဘယ်လိုလုပ်မလဲလို့တယောက်ကဘကိုးကတယောက်ကမဲလာဘူးအမကဲတော့ဒီမှာအကိုတော့အိတ်နဲ့ဘယ်လောက်ရှိပြီလဲနှစ်ရက်မင်းညလည်းအိတ်တယ်တင်းညလည်းအိတ်တယ်နှစ်ရက်ဒါဆိုရင်ဒီမှာအိတ်တော့နားနဲ့ချီပြီဟလာအဲ့ကိုကသူကနှစ်ရက်တယ်ဟိုမှာတော့ဟိုမှာနှစ်ရက်တယ်ဟိုမှာတယောက်ကလားနှစ်ရက်တယ်ဟိုကလာနေချီပြီဒီမှာနှစ်ရက်တယ်ဟုတ်တော့ဟုတ်နေပြီမင်းကြီးပါပါလာလာပါပါလာပါကဲအဲ့တော့ဗမာထားမလဲကိုဘိုးကြီးဗမာထားမလဲကိုဘိုးကြီးတယောက်ကတလာတယ်ပြေးပဲရှိသေးတယ်အဲ့ဒါခနေကြီးပါလေဟုတ်ကဲ့ဒါကလည်းရှိတယ်ဘာမလို့မသွားဘဲနဲ့ဒီမှာလာအိတ်တာဘာမှရှိလို့ဒီမှာကြီးပြပြပါဘုရားကိုလာအိတ်တာဘောလေးကဟောဟိုးနေပါရှိတော့ခင်ဗျားတို့ကတို့ဟာတို့ကတွေ့ဘူးလို့ပြောတယ်ပြေခုလားဟာအမေကနေပါရှိတော့ဒီကနေမင်းကမင်းကဘာလို့ပြောတာလိုက်ပြောမဟုတ်ဘူးဘာမှမဟုတ်လိုက်ပြောတာမဟုတ်ဘူးတရင်လာပေးတာမဟုတ်ဘူးမဟုတ်ဘူးအကောဒီတဲ့အမတယောက်ဘယ်သူလဲမသိဘူးအမဟောဘာလဲဟုတ်ဖုံးညမြင်မှုရတဲ့မနေ့မှာဖုံးကြီးစွန့်ညံ့ကြွားရဆိုတာဟာမြင်မှုတယ်တဲ့ဟုတ်ပြီသူကအရန်နိုင်ရတာတော့ဟိုဆောင်းလမ်းနဲ့တော့တည်ရကွာအဲ့ဒါဆိုရင်အမဘယ်နှစ်ပတ်လောက်ရှိပြီလဲဘယ်နှစ်ပတ်လောက်ရှိပြီလဲဘယ်နှစ်ပတ်လောက်ရှိပြီလဲမြင်မှုတယ်မြင်မှုတာပဲရှိတာဟုတ်ပြောတယ်ကွာဟုတ်တယ်ဒါတော့ဒါတော့အမှန်သားပေါ့သူတို့စားစရာမရှိလို့လိုက်ခံတာလေအဲ့ဒါဆိုတပီးဆုံးလောက်တဲ့အချိန်တိုင်းအဲ့ဒါဟိုးကိုပြောတဲ့ဟာကဟိုးကိုပြောတဲ့ဟာတလားလောက်ရှိပြီလာလို့ကြာပြီဟိုလူတို့တော့မဟုတ်လူရှိတာအဲ့လိုကျွန်တော်ကကျွန်တော်လည်းအဲ့လိုကောင်းစားလုပ်နေရတယ်အဲ့လိုသူ့ကိုမသိသူ့မသိဘူးဘယ်လိုလဲဘယ်လိုလဲဘာမှမမြင်ဘူးဟုတ်တယ်အဲ့ခါကျတော့အဲ့ခါကျတော့ဘယ်မှာထားမလဲဘယ်မှာထားမလဲဦးရေကြည့်တာမဟုတ်ခဏလေဒီကားထဲမှာသူ့ကိုလောတဲ့နောက်ချီတော့လိုက်ဟုတ်တယ်ဟုတ်တယ်ကျိုးရှာရမယ်လူကိုချီနိုင်တဲ့ကျိုးဟာဟာဟာကျိုးကျိုးတော့လူကိုချီနိုင်တဲ့ကြိုးကချီရမယ်ကြိုးလေးတော့ကူညီရပါဘာကြိုးကြိုးရှာပေးပါလားလူကိုချီလို့ရမယ်ကြိုးကြိုးတုတ်တုတ်ရှာပေးပါလားဘိုးကြိုးထိုးတဲ့၃ယောက်လုံးချီလို့ရအောင်လို့လက်ပြန်ကြိုးတုတ်ပြီးတော့မရောမရောမရောမရပါနောက်ပြန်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 အမလေးဟမ်စီးရွာထိုးထားလားမသိဘူးတော့ငြိမ်ပြီးခံတယ်နော်နော်ဖေးလိုက်ပို့လိုက်အိတ်အိတ်တွေအကောင်ဒီအိတ်ကိုယူထားအကောဒီအိတ်ယူထားလိုက်ပါအကောဒီအိတ်ချက်ထားလိုက်ပါဒီအိတ်လေးချက်လိုက်ပါအိတ်ချက်ပြီးထားပို့ထားလိုက်တော့သူကလူမတွေ့ဘူးနော်အိတ်ချက်အိတ်နားမှာပြောက်အိတ်ချက်ဖေးနားမှာအိတ်ရမှာတွေ့တယ်လူမပြောက်ဘူးအကောယောက်ျားလေးဆိုတော့လေအိတ်ကတည်းကနည်းနည်းရှာကြည့်ပါဒါတွေတုတ်တွေနည်းရှိမလားယောက်ျားလေးဆိုတော့နှိုက်ပြီးတော့နည်းနည်းလောက်တော့
ဟုတ်တယ်ရဲစကားပေါ့လေအမြင်ဘုရားပြောရှင်ပါလေဟုတ်ပါပဲဟုတ်ပါပဲကျောင်းလာပြီးဟိုမှာတပါးကြံတယ်တပါးဟိုခင်းထားတဲ့နေရာမှာတပါးလွတ်နေတယ်လုံးဝမဖြေဘူးခင်းမအိတ်တာပဲပြောတယ်ဟုတ်ပါပဲဒါပေမဲ့အဲ့ဒီရုပ်ကတည်းကမကြည့်အောင်တပည့်တော်ကဒီကနေ့မြင်တာကအဲ့နားမှာလှုပ်စီလှုပ်စီလှုပ်စီနဲ့မြင်လို့ချက်ချင်းလိုက်တာ ထုတ်ပြောလို့ရတယ်။အဲ့ဒါရောက်ဝင်ထုတ်ရောက်ဝင်လေခါ။အင်းအင်းရက်တောက်ထားတယ်။စပီကာဖွင့်စပီကာဖွင့်။ချဲ့တယ်။ထွက်လို့မရဘူး။ကြောက်ကြည့်။ထွက်လို့မရဘူး။ထွက်လို့ရပါတယ်လို့။
ยายทอดน้ำยาเลยมาตายมาไม่ฉีดทาเลยมันได้จะมาหลายอยู่เลยจีบอ่ะคุณน่าเสด็จพงว่าไกลละไอ้อุ้ยยังไกลเลยพงน่ะมาเปล่าเลยพงนี่เสด็จดูเสด็จไม่เอาเลยไอ้ไม่ยอมเลยไอ้อุ้ยยังไม่ยอมเลยไม่ยอมไม่ยอมมาตุ้งข้าวอะไรยังไม่ได้ทำเจ้าเสด็จอ่ะนี่ไงมาพ่งยี่เพี้ยนเนี่ยนั่นแหละอ่ะตัวดีเนี่ยพ่งยี่เฉาเลยบ่ดีเนี่ยอ่ะเอ้ยว่ะก็ฮะพ่งยี่เอ้ามาพี่ลูกอ่ะบ้ามีมั้ยอุ้ยพ่งยี่เบบ้วนนำไหมซื้อเชฟพี่อ่ะซื้อเก่งหน้าเลยเชฟพี่อ่ะมาไว้ตัดต่อมาลูกไว้ตัดต่อมาลูกเชฟพี่อ่ะดีมายกก็ได้เชฟพี่อ่ะดีมาชื่อไอ้เชฟอุดอุเซงไงน่ะบะโกบะโกอุเซงไงน่ะพี่อ่ะเนี่ยพี่อ่ะยะฮะอะยะตองเลยยกกว่าก็พันน่ะเด้พี่อ่ะไว้ตัดมั้ยสรุปฮัลโหลฮัลโหลฮัลโหลเต็มอ่ะพี่อ่ะอะคือเต็มอ่ะตรุก็บอลลูนควีนอ่ะบีน่าก็แม่พุ้งแท้มาไอ้นี่ล่ะพี่อ่ะยะนั่นนี่แหละห่องนี่ပြီးတော့มาไอ้มาซ้าตောက်ပြီးတော့มาไอ้นี่จ้าไอ้ခါจ้าတော့တပည့်တော်တွေဒီချိန်กินซ่องနေจ้าတဲ့အချိန်นี่ဖြစ်နေရဲ့အခါจ้าတော့သူတို့ကိုခေါ်ပြီးတော့ရက်ကွက်ကထိန်းလာတယ်ဖี่ยเต็มอ่ะพี่อ่ะအဲ့ဒါအရှင်ဖี่ยဟိုတစ်ချက်တော့လာထုတ်ပြီးมาရမယ်ထင်တယ်ဖี่ยရက်ကွက်ကတော့ဟုံးမုံမလာရင်တော့ဟုံးမလာရင်တော့တက်မလို့လုံနေလို့တားနေတော့ဖြစ်နေจ้าတယ်ဖี่ยဦးဇင်းရအရှင်ဖี่ยသူတို့ကိုအာမခံနိုင်လားဖี่ยအရှင်ဖျားအကြောင်းကိုလာပို့မယ်ဆိုရင်ရောအာကျောင်းအဲ့လေဝင်လို့မရအောင်သူကအဲ့လေလာအရှင်ဖျားတို့ကအရှင်ဖျားအကြောင်းမှာနေရလို့ပြောတယ်အရှင်ဖျားအာမခံမနိုင်တယ်လို့ပြောတယ်အရှင်ဖျားတိုင်းမဲ့တခုရှိတာကအရှင်ဖျားအာမမခံနိုင်ဘူးဆိုလဲတပည့်တော်ရှင်းရှင်းလင်းလင်းပြောပြပါဖျားတပည့်တော်စီစဉ်ရရှိရစီစဉ်ရပါတယ်300လို့လာပို့မှာလို့ရခိုင်တယောက်ပါတယ်ရခိုင်တယောက်ပါတယ်ဖျားမခေါ်လာနဲ့တဲ့ဖုန်းကြီးမခေါ်လာနဲ့တဲ့ဖုန်းဖုန်းကမခေါ်လာနဲ့တဲ့အရှင်ဖျားတော့ဆိုတပည့်တော်ပါတယ်တပည့်တော်စီစဉ်လိုက်ပါမယ်ဖျားတော့ဆိုရင်เสียรพญาไม่ขอลาบาเน่แหละไม่อยากบ่าวเด้เสียรพญาไม่ขอลาบาเน่อะแกก็ขอเสียจริงเนาะกูบัดกูผ่องเสร็จพี่ก็มาขอให้ไล่ไปเนาะไม่ขออ่ะจม้ารู้บาตาซีซั่นไล่บาเด้เสียรพญาก็บอกเด้แกยงจ้องไนก็แกแกก็โจ๊ดๆพี่ซะลงจ๋าแล้วไอ้มาติงงั้นอยู่อิญชุกติงงั้นชุกไงแล้วหลูดิอะหมายถัดลายกูดิหลูไม่ရှိอู้ဖြစ်มั้ยดี3รอบกูแหมๆนี่ซีซั่นมาดีกูเนี่ยเนาะต้องเนรย่ามาน้องหลูลาจม้ารู้เปลี่ยนแม่หลูไม่ရှိอู้เออเดี๋ยวกองเงินละยัดไกลโอ๊ยตะไมโอ๊ยกองตะไมโอ๊ยโอเคๆผิดต่อมาโอเคเดี๋ยวกองเงินแกยังมีอีกโอเคพอแล้วแคสเฟรบูสเฟรบูชิงต้องมั้ยสเฟรบูดิจิรต้องเนี่ยสเฟรบูอยู่ดิสเฟรบูไอ้มาชุบเลยเฉยเลยปิดเลยได้ชุบโอเคโอเคฉันเอาไปเลยมาโอเคไปเลยเสร็จไปเลยอูก่อนเนี่ยไม่ได้กันแล้วส่วนนี้ก็เลยแหมหมดป่ะเนี่ยดูซื้อๆดิရှင်พี่อ่ะရှင်พี่อ่ะอูก่อนล่ะพี่อ่ะရှင်พี่อ่ะตะเบ็ดรออนาคตคนนั้นยักกั๊กก็นี่พี่ออกมาดีพ้มๆ2ป้าเยลูเตี่ยวเยก็ดีบอลลูนควีนเนี่ยเบน่าแม่พุ้งแท้มาถ่ายบาแม่พุ้งแท้มาลาพี่ออกไอ้นี่แหละพี่อ่ะพี่รอตรุษีอ่ะแหละยันนั่นอ่ะแหละห่าวเนี่ยเว้ยพี่อ่ะအဲ့ခါကျတော့တပည့်တော်တို့ကြီးကင်းဆောင်နေတဲ့အခါမှာတွေ့တယ်ဖေ။တွေ့တဲ့အခါကျတော့သူတို့ကိုပြောတဲ့အခါကျတော့တပည့်တော်တို့အလုံးဝိုင်းပြီးထိန်းသိမ်းထားလိုက်တယ်ဖေ။အဲ့တော့တခုတော့ရှိတာကအရှင်ဖေတို့ဘက်ကနေပြီးတော့မှအာမခံပြီးတော့လာခေါ်မယ်ဆိုရင်တော့တပည့်တော်တို့ထုတ်တပည့်တော်တို့ပေးဖို့စီစဉ်ရှိရဖေ။တပည့်တော်တို့လည်းနားလည်ပေးပါဖေ။တပည့်တို့ဒီချိန်မှာအဆင်မပြေဖြစ်နေတဲ့အတွက်ကြောင့်မို့လို့ဖုံဖုံနဲ့တည့်ရတိုင်းပဲပေါ့နော်အဲ့ခါကျတော့ဒီဖုံဖုံနေရတကယ်ဖုံဖုံအစ်စ်လားဘာလားညာလားဆိုတော့တပည့်တော်တို့ဘလို့မှတရက်ကွက်လုံးမယုံနိုင်ဘူးဖေ။အဲ့ခါကျတော့အရှင်ဖေအကယ်၍သူတို့ကကုညီတောင်းလို့လာထုတ်ပေးမယ်ဆိုရင်တော့တပည့်တော်တို့ရက်ွက်လူကြီးနဲ့ပြန်ညှိပေးပါမယ်ဖေ။တပည့်တော်ကတော့ရက်ွက်ကသားတယောက်ဆိုညှိလို့မရဘူးဖေ။အဲ့တော့အရှင်ဖေအနောက်ရှေ့ကုန်းတိုင်းရက်ွက်ဓမာယုံရှေ့မှာတပည့်တော်တို့အားလုံးရှိပါတယ်ဖေ။အဲ့တော့ဖုံဖုံမဟုတ်ဘူးလာမလာလို့မရဘူးလာမှာလာနိုင်လာမလာနိုင်ခြိထားလိုက်ပြီဟုတ်တယ်ကျွလာရအောင်။ဟာကျွလာလေတပည့်တော်ကျွလာပြီပါကျွလိုက်။ဘယ်လိုလို့ကျွလာလို့ရမလဲ။ဒီတော့လမ်းနေပိတ်ထားတယ်ဟာ။လူမက်လာလို့မရဘူး။အဲ။မနေ့ကျွမနေ့ကျွနေမှာနေမှာနေမှာထည့်လာပြီးတော့ခြိထားလိုက်လို့ရတယ်။ဒီယုံထဲမှာတစ်ခုခြိထားလိုက်ရော။ကိုဒီတဲ့ကိုခြိထားလို့ရလား။ဟုတ်တယ်ဟုတ်တယ်။ရှင်။
ရတယ်ဖေ။မနေ့ဖြန်ကြွားရင်ရတယ်ဖေ။အတူလေမင်းနဲ့မင်းတို့လေအေးအတူလေဖြစ်နေဘယ်လိုလုပ်မလဲ။ကြားနေအတူလေ။အဲရရရရဖေ။ရရဖေရရဖေထိုင်တော့ထိုင်တော့ဖေရရရ။ထိုင်တော့လေ။ရရမြောက်ဒီထဲမှာဒီထဲမှာကြိုးချီထားလိုက်တော့။ရလား။ဒီထဲမှာကြိုးချီထားလိုက်ပါ။3ရောက်3ရောက်။အဲ့တော့အကောဒီထဲမှာကြိုးချီထားလိုက်တော့။ချီထားလိုက်တော့ချီထားလိုက်တော့ကြိုးတော့ရှာမှန်းရမယ်။ဟုတ်တယ်ဘုန်းကြီးတွေနေဖြစ်နေတာဟိုမှာလည်းဘုန်းကြီးတွေပဲဒီမှာလည်းဘုန်းကြီးတွေပဲဟမ်မိရလောင်းနေပြီလားအဲ့ဒါပြောတာအဲ့ထိတ်မှာလှုပ်ခံလာရတာအဲ့လိုကြီးလို့ပြောတာအဝင်မခံဘူးအဝင်မခံမဲနဲ့အဲ့လူကိုတုတ်သွားတာအေးအေးအဲ့ထိတ်မှာကျုပ်တို့အဝင်မခံဘူးလေသိရမလားအဝင်မခံမဲနဲ့တို့လူဟုတ်တယ်သိရဆိုပြီးရောလေဦးသေးအဲ့လိုမလုံးမပြောနဲ့ဦးသေးသင်ငန်းဝင်တဲ့တော်မှာဦးသေးအရက်တောက်သေးတာပဲဒီလိုမျိုးစကားကိုဘာလို့ယုံရမလဲ။ကဲခြိထားလိုက်တော့ခြိထားလိုက်တော့ကျန်တဲ့လူတွေလိုက်ဖမ်းရအောင်မယ်။လောလောလောကျန်တဲ့ကျန်တာလိုက်ကြည့်မှရမယ်။ဟုတ်တယ်။မဟုတ်ဘူးသွားသွား။အရင်ဆုံးထဲသူ့ကိုအရင်ဆုံးထဲထဲကိုအရင်ဆုံးထဲထဲအရင်ဆုံးထဲအရင်ဆုံးထဲတခြားနေရာစောင့်ရအောင်မယ်။လောက်ပါ။ဒီများအချိန်နဲ့ကုန်တယ်။လောက်ပါလောက်ပါ။အရင်ဆုံးထဲလိုက်တော့မြန်မြန်သွားလိုက်။မြန်မြန်သွားလိုက်။အရင်တိတ်ကကြာနေဗျာ။ခုကကျွန်တော်ပြောရအောင်။ဘာမှဘုရားပါဆက်မမညှိုးလာတော့ခင်ဗျားတို့ကလားဘုရားမှာလွတ်သွားအောင်ပဲဟိုဘက်ထိတ်လွတ်သွားမှဆိုးတယ်ဟိုဘက်ထိတ်လွတ်သွားမှဆိုးတယ်ဟိုဘက်ထိတ်လွတ်သွားမှဆိုးတယ်ဒါတမန်ရောက်ကြမှုဒါမဟုတ်ဘူးတည့်ရလေဟုတ်တယ်ဒါပေါ့ဟုတ်တယ်လေမြို့နယ်တိုင်းအခုဖုံးနေတောင်းချောင်းဝင်လာတယ်ဘုရားမှာလည်းအခုပဲဖြစ်နေတယ်တောင်းဝင်မှာမီးရှို့တောင်းဝင်မှာမီးရှို့နေရဲ့အေးဟိုဘက်ထိမှာဟိုမှာတောင်းဝင်မီးရှို့နေရဲ့ဟုတ်တယ်ဟိုမှာလည်းဂျုံနေနဲ့ရိတ်ပြီးနေကြတယ်အဲ့ဒါပြောရလေဟိုမတည့်အောင်ကြုံသွားอยู่ဟုတ်ဘူးဒီညချောက်တွေကြားထဲမှာသူတို့ဘာလုံးနေရတာလဲခြင်စဲထုံးပြီးနေနေတာမီးရှို့လို့ရတယ်အသားလေးဒီညဟုတ်တွေကြားထဲမှာခြင်စဲခွေပါတယ်ခြင်စဲခွေခြင်စဲခွေလည်းပါတယ်လေဟာဦးဇေကတင်ငယ်ကိုယူသေးလို့ဦးဇေလို့ခေါ်ပြီးတပည့်တော်လို့ဟုတ်တယ်အားလုံးလုံးနေတယ်မလေးရညာမလေးရညာတယောက်မိတယ်ပြောပြသူကဘာပြောလဲဆိုတော့သူကအမိုက်ကောက်တာပါတဲ့စနေရီလောက်ကြာတော့ဘာပြောလဲသိလဲသူ့ကိုခိုင်းလို့ပါတဲ့စကားထွက်လာအဲ့တော့အခုဦးသိန်းလည်းဒီလိုပဲနေမှာပဲဦးသိန်းတို့ဟိုမှာဟိုဦးသိန်းကပြောတယ်ဦးသိန်းကဒီလိုမလုပ်ပါဘူးတဲ့ဦးသိန်းအရက်တော်တောက်တာအရက်တောက်တဲ့ဦးသိန်းကိုဘာလို့ယုံကြည်နေရမှာလဲဒီရဒီရပေါ့ဦးသိန်းတို့လာကြအကြောင်းမရှိဘူးဗျာနှံဟောင်တက်နေရပဲဟောဒုက္ခပဲဒါဦးသိန်းတို့စေခိုင်းလို့ရှိကိုရှိရမှာပဲဘိုးဘိုးစေခိုင်းလို့ပြောတယ်စေခိုင်းလာလာပါဘိုးညင်းပါပဲလေညင်းပါပေါ့ဦးသိန်းတို့ကညင်းပါကိုကြည့်လေဘိုးဘိုးကလေးကလေးမှလုံးနေပုံကန်ပါဗျာပုံကန်ပုံကန်မှာခင်းနိုင်တယ်ကြောက်တော့တက်ကြဘူးလားကြားရတယ်ဥစ္စာကြားရပါလို့ထွက်လေဥစ္စာနေပြန်ပါဆိုတော့ပြန်ကြမရှိဘူးမင်းမပြန်နိုင်ဘူးသူချိန်ကားလည်းမရှိဘူးအဲ့လိုဒါမင်းမအိပ်ဆရာမလို့ဒီမှာရဝတ္တရုံးရှိတယ်အကြောင်းကြားလို့ရတယ်ခင်ဗျာဖုန်းကြီးလုပ်နေပြီတော့မဟုတ်တာဒီသားမကဲတော့ဦးလေးတို့ဟောဒီဦးလေးတွေကိုခြိလိုက်ပါတော့အထဲထဲပြီးတော့အဲ့စကမ်းမူရဟိုလိုလိုတိလိုဆိုဘလုံးစကမ်းမူသူညဘာတွေမှာမချုပ်နေရိတ်ပြနေတာဟုတ်တရားကြီးရဲ့သူတို့မဟုတ်ဘူးစောင်းရှောက်ရမှာရှိသေးတယ်အေးငမထားနဲ့ yes gun နဲ့ပို့လိုက်ခုမှစောင်းတော့မှတရားလိုက်နေတာရိတ်ပြတာမှာညလို့မကောင်းပါနဲ့သူတို့တော့တုံးတော့မှာဘယ်သူကကောင်းတော့မပူဖိုင်းနဲ့ဦးသူတို့မပူဖိုင်းနဲ့မပူဖိုင်းနဲ့ခုလူရဘာမှမဟုတ်ဘူးဟုတ်ကဲ့ဒီမှာတော့ဥခါပါဟုတ်ကဲ့အမေရဲ့လက်ပြားကမှာဟမ်ရဲ့လက်အဲ့ဒီရဲ့လက်ကြီးအမှားလားရဲ့လက်အမှားလားအင်းငယ်ဟိုင်းလိုဖြစ်နေမှာပေါ့သူတို့လာချတော့လည်းရဲပဲလေအဲ့တော့အိုက်ကပဲပြန်လာခေါ်မှာပေါ့ရောင်းနေကပြန်တော့ဘာစောင့်သူ့အဆောင်ထားအောင်မှာအများကြီးတောင်းကြီးတယ်သူ့ဟုတ်တယ်